ကျွန်တော်ကတော့တက်ပေါင်းတင်မြတင်သုံးဆိုတဲ့စာအုပ်ထင်ကစိတ်ဝင်စားဖို့ကောင်းတဲ့ဇက်လန်တိုလေးတွေကိုဖျက်ပြပေးနေတယ်ရှမ်းဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့အခန်းတစ်ကိုတိုက်ပြီးတော့နားထောင်ကြည့်ရအောင်ဗျဆိုတော့โอเคဆိုတော့စားလိုက်ရအောင်ပါ အဲ့အခုလည်းပေါ့နော်ဒါကြောင့်မို့လဲသူကအမေရိကမှာရိုက်တာလုပ်ဖို့မရဘူးအလွန်ကတဲ့ဆန်ညစ်လောလောဥရောပါတခွင့်ကိုသူလှည့်ပြီးတော့ရရစကားနေသူရိုင်းနေရတယ်အဲဒါကြောင့်မို့ပေါ့နော်အခုရိုင်းမဲ့ရုပ်ရှင်ကအော်ဆင်ဝဲအတွက်ဟောလိဝုဒ်ကိုပြန်ရောက်ဖို့အတွက်ပထမဆုံးနဲ့နောက်ဆုံးအခွင့်အရေးသူ့ပေးထားတယ်စတိုရီကတော့သူ့ကိုသိတော့မယုံတဲ့အတွက်ကြောင့်မို့ခက်ပေါ်ပေါ်ဇက်ကတကားကိုပေးရ
bizin a chin ni lo a ke khat da paw pain shin rue yaw la do osin wae tiaw ga yau shin yai ni da ma twi ya raha ze lo kho de a san le chin ni da ba tu ga tak ka tak ka lou de raha ze wo a kha paw mya sa lou ni lo du paw no pi do tu de ka daw myan ya de u ya ta phi phin ya la mhaw la bi pi a san le chin ni da le tu lo ma pi de bu be bi ma le tu lo camera wo blo shwe ma le ดูวินทั่วบลูตั้วมะเนดายาลอริโกบลูเปียวมะเนซะตะติบ่เนาะตรุอติอจาโกอติอจาโกเลจิเนจาโกตุยาไอ้ดอสตอรี่โอไพชินเนี่ยแหละดีไรเดอร์เนาะยูซาบีสุดเนาะทีน่ะบ่เนาะตะพี่ๆเนี่ยดามะเนโมลินโนเนถั่วลาดอมาออสเวนก็ย้ายกันย้ายไล่ได้พี่ยังสตอรี่โอไพชินเนี่ยก็ออสเวนน่ะโหชอบตัวไปแล้วบลูเปียวเลยสรออสเวนอเมียนไดเมบ่าหม่าบ่เปียงเลยบ่าတရက်လုံးတညတော့ rehearsal နဲ့ပဲအချိန်ကုန်သွားတယ်တကက်လောက်ပဲရိုက်ရိုက်ရတယ်အခုတတ်မှတ်ထားတဲ့ရက်သက်300တောင်အမင်းနောက်ကျနေပြီဒီရုပ်ရှင်တော့တဲတဲရေတုံပဲကွာဆိုပြီးပြောတယ်ပေါ့အော်စတန်ကလည်းသူကပြန်ပြောတယ်ခင်ဗျားတို့အခုမြင်နေရတဲ့ရိုင်းကွက်ကရုပ်ရှင်သမိုင်းမှာသမိုင်းတွင်သွားမယ်ရုပ်ရှင်မျိုးပဲပြီးတော့ shooting က300နောက်ကျနေတာမဟုတ်ဘူး900ဆောပြီးနေတာနားလေလားဆိုပြီးတော့ပြန်ပြောတယ်ပေါ့နော်အဲ့လိုပြောပြီးသူကလှည့်ထွက်သွားတယ်အဲ့ဒီတနေ့လုံးအော်စတန်ဝဲရိုက်နေခဲ့တဲ့ရုပ်ရှင်ပြကွက်က Touch of Evil လို့ခေါ်တဲ့ရုပ်ရှင်ကရဲ့အဖင်စံဝင်ခံပြဒါနဲ့ဒီစံဝင်ခံကိုကျွန်တော်ရဲ့ description ထဲမှာထည့်ထားပေးတယ်အဲ့ရနေတစ်စင် YouTube မှာသွားပြီးတော့ကြည့်လို့ရတယ်စံဝင်စာဖို့ကောင်းတယ်ပေါ့နော်ဘာလို့စံဝင်စာဖို့ကောင်းလဲဆိုရင်သူကတခြားရုပ်ရှင်ရိုက်ပုံလည်းမတူဘူးဆိုလိုတာကဗျာ3မိနစ်ကျော်လောက်ကြာတယ်သူရဲ့အဖင်စံဝင်ခံပေါ့နော်လုံးဝကတ်မဖြတ်ပဲနဲ့ဇာတ်ရိုက်ပြသွားတာနောက်အိတ်ကတော့ကအဲ့လိုဇာတ်ရိုက်ရဲဆိုရိုက်ချက်မျိုးဘယ်သူမှမတွေ့ဘူးသေးဘူးသူရဲ့ရိုက်ချက်ကတိုက်ရက်တယ်ပြည့်ပြည့်တယ်ပြီးတော့အဖြူမဲသူတို့ခေတော်မှာအဖြူမဲပေါ့နော်အဲ့နှစ်ယောက်ထင်းတဲ့ကိုဒါကြီးတဲ့သူတွေရင်တထိဖြစ်အောင်ဆွဲဆောင်နိုင်တယ်မှားပါကြွားရကြွားရကြွားရွာလာအောင်သူကပြနိုင်တယ်ပေါ့အဲ့တော့သူရဲ့ရိုက်ချက်ကနောက်အခါမှာပေါ့နော်ရုပ်ရှင်လောကရဲ့နောင်လောင်နောက်သားတွေအနေနဲ့မတင်မဖြစ်အသင်ယူရတဲ့သင်္ကန်းစာတစ်ခုဖြစ်လာအဲ့တော့ပေါ့နော်ပြီးတော့အော်စင်ဝဲကစတူဒီယိုပိုင်ရှင်တွေသူ့ဘယ်လိုဆက်ဆံလိုက်လဲဆိုတော့သူကောင်းကောင်းမှတ်ထားတယ်သူ့အနေနဲ့ပိုင်ရှင်တွေကိုရှင်းပြနေလို့ဘာမှမထူးဆိုတော့သူသဘောပေါက်တယ်ဒီရုပ်ရိုက်ကွက်အကြောင်းကိုတကူးတကားသူတို့ရှင်းပြနိုင်မယ်ဆိုရင်ဟိုဘက်ကလည်းနားလည်းမဟုတ်ဘူးအဖက်လုံးနေမှာမဟုတ်ဘူးအဲ့တော့မို့ပေါ့နော်သူ့မရိုက်ဖို့ပဲတားကြမှာဒီတော့သူတို့ပြောနေတာကိုမတိကျအောင်ဆောင်ပြီးတော့ကိုလှုပ်ရှားရှိတာကိုဆက်လုပ်ဒါပဲရှိတယ်သူအောင်မြင်သွားရင်နမိတ်ကြည့်မယ်မအောင်မြင်ခွဲပြစ်မယ်ဒါပဲအဲ့တော့သူပြောမှုတယ်စကားတခုရှိတယ်သူတို့လိုချင်တာလောက်ကိုပဲထားမပြနဲ့သူတို့အိမ်မက်တောင်မမက်ဘူးတဲ့အရာမျိုးကိုလုံးပြလိုက်ဆိုတော့သူပြောခဲ့တယ်ပေါ့နော်ဆိုတော့ဆိုတော့ဒီအကြောင်းအရာကတော့တော့ပါဗျာဒီအကြောင်းအရာကိုတော့တစ်အပေါင်းတင်မြချင်း3ဆိုတဲ့စာအုပ်တရားနေရောဖျက်ပြပေးခဲ့တာဖြစ်ပါတယ်ဗျတကယ်လို့များတစ်ပေါင်းတင်မြချင်း3ဆိုတဲ့စာအုပ်ကိုအစဆုံးနားဆင်လို့လဲဆိုရင်ကျွန်တော်ရဲ့ Mr. Shine Facebook Page နဲ့ YouTube Channel မှာသွားပြီးတော့နားဆင်လို့ရပါတယ်ဆိုတော့ကျွန်တော်နဲ့အတူနောက်အခါမှပြန်ပြီးတော့ဆုံးဖြတ်ကြရအောင်ဗျ